welcome back to my video လွန်ခဲ့တဲ့လ28ရက်ကမြန်မာနိုင်ငံမှာသဘာဝဘေးအန္တရာယ်တွေကတစ်ခုဖြစ်တဲ့ငလျင်အန္တရာယ်ကိုမြန်မာပြည်သူပြည်သားတွေကြုံတွေ့ခဲ့ရပါတယ်။ဒီ vlog လေးကတော့ငလျင်အန္တရာယ်နဲ့ပတ်သက်တဲ့အသိပေးချက်တွေရှောင်းရံလေးတွေကိုဖူးဖူးတို့ကပြပြပေးသွားမှာပဲဖြစ်ပါတယ်။ငလျင်ဆိုတဲ့အရာကကြတော့ဘယ်အချိန်မှဖြစ်မယ်ဆိုတာကိုမသိနိုင်သလိုမျိုးကြိုတင်ပြီးတော့လည်းခန့်မှန်းလို့မရပါဘူး။ဒါပေမဲ့ဖူးဖူးတို့ဘက်ကနေပြီးတော့ဒီအတွက်ကြိုတင်ပြီးတော့ပြင်ဆင်ထားဖို့လည်းလိုအပ်ပါတယ်။ ငလျင်ဆိုတာကပါလေပညာရှင်တွေရှင်းပြချက်အရာငလျင်ဆိုတာကတော့ဒီကမ္ဘာမြေမျက်နှာပြင်အောက်မှာရှိတဲ့အောက်ခံကျောက်တွေကအကြောင်းမျိုးကြောင့်ဖိအားတွေတန်တွေခံလာရတာကြောင့်မလို့လောက်ခါလာနေပြီးတော့ထွက်ပေါ်လာတဲ့ line တွေကြောင့်ဖြစ်ပေါ်လာတဲ့လှုပ်ရှားမှုတစ်ခုပဲဖြစ်ပါတယ်ဒီကမ္ဘာမြေမျက်နှာပြင်အောက်မှာမတည်ငြဲတဲ့ဖိအားတွေတန်တွေများလာတဲ့အခါမှာကြောက်သွားတွေကွေးသွားတာမျိုးတွေဒါမှမဟုတ်ရင်ပုံပြတ်သွားတာမျိုးတွေကိုစတင်ပြီးတော့မှဖြစ်ပေါ်နေတတ်ပါတယ်အဲ့ဒီလိုနဲ့တဖြည်းဖြည်းအချိန်ကြာလာတဲ့အခါမှာဖိအားတွေတန်တွေကအများများလာပြီးတော့ကြောက်ရဲ့ခန္ဓာရည်အားကိုကျော်လွန်သွားတဲ့အခါမှာကြောက်လွှာအချင်းချင်းခေါ်လိုက်ဖြစ်တာမျိုးတွေကျိုးပြတ်တာမျိုးတွေဖြစ်ပေါ်လာတတ်ပြီးတော့အဲ့လိုဖြစ်ပေါ်လာတဲ့အတွက်ကြောင့်မလို့ဒီငလျင်ပြည့်ရွေ့ကြောတွေမှာအင်တန်နဲ့လှုပ်ရှားမှုတွေကိုဖြစ်ပေါ်လာစေတတ်ပါတယ်ဒီလှုပ်ရှားမှုတွေက seismic wave ငလျင်လိုက်အနေနဲ့မြေပြင်အထိကိုပြန့်နှံ့လာတဲ့အချိန်မှာဒီကျွန်တော်တို့ကမ္ဘာမြေပြင်အတွင်းမြေပြင်ပေါ်အတွင်းမှာမတည်ငြိမ်မှုတွေကိုဖြစ်စေပြီးတော့မြေကြီးကလှုပ်ခါသွားတာမျိုးတွေတုန်ခါသွားတာမျိုးတွေကိုဖြစ်ပေါ်စေပါတယ်အကယ်လို့ငလျင်လှုပ်နေချိန်ကိုအိမ်ထဲမှာရှိနေနေဆိုရင်အပြင်လုံးဝမပြေးပါနဲ့စိတ်ကိုအေးထားပါအကာအကွယ်ဖြစ်နိုင်မယ့်နေရာတစ်ခုကိုရှာပါဇပွဲကုန်းတစ်ခုခုဒါမှမဟုတ်ရင်မာကြောတဲ့အရာဒါမှမဟုတ်ပစ္စည်းတစ်ခုခုအောက်မှာဝင်နေပါမျက်နှာနဲ့ဥကောင်းပိုင်းကိုအဓိကထားပြီးတော့ကာကွယ်ပါမြေပြင်တုန်ခါရရက်ပြီဆိုမှအပြင်ထွက်ပါအဲ့လိုမှမဟုတ်ပဲငလျင်လှုပ်နေချိန်ကိုအိမ်ပြင်မှာရှိနေခဲ့မယ်ဆိုရင်ပြိုကျနိုင်ပြီးတော့အန္တရာယ်ရှိတဲ့အထက်မြင့်အဆောက်အအုံတွေနဲ့လျှက်စစ်နဲ့ပတ်သက်ပြီးအန္တရာယ်ရှိနိုင်တဲ့အရာဝတ္ထုတွေနာမှာလုံးဝမနေပါနဲ့ကူရိုတွေဒီ emergency bag ကိုလည်းပြင်ထားရပါမယ်အဲ့ဒီ bag ထဲမှာဆိုလို့ရှိရင်ရေတန်းစားနပ်ရိက္ခာအချို့ပင်ဆေးဝါးတွေလို့ရှိရင်အဝတ်အစားတွေလို့ရှိရင် power bank ကမ်မီပြီးတော့ဆိုလို့ရှိရင်ရေးကြီးတဲ့ file တွေလို့ရှိရင်မိသားစုဝင်တွေရဲ့ contact list တွေကိုလည်းတစုတစည်းရဲနဲ့စုဆောင်းထားတင်ပါတယ်တကယ်လို့မိသားစုဝင်တွေနဲ့ဒီဝက်တစ်ပြတ်ဖြစ်သွားတဲ့အခါကျတော့ရှိရင်လည်းအရေးပေါ်စုရဲ့နေရာကိုလည်းရွေးချယ်ထားဖို့အတွက်လည်းလိုအပ်ပါတယ်။တဘာဝဘေးအန္တရာယ်ဆိုတာကရှောင်လွှဲလို့မရတယ်လို့မျိုးဖဲအချိန်ဖဲအခါဖဲနေရာဖဲဒေတာမှာဖြစ်ပေါ်မယ်ဆိုပြီးတော့လဲကြိုတင်ပြီးတော့ခံမှန်းလို့မရပါဘူး။ဆိုတော့အဲ့လိုမျိုးကြိုတင်ခံမှန်းလို့မရတဲ့အတွက်ကြောင့်မလို့တတိကြီးထားပြီးတော့တခုခုဆိုလို့ရှိရင်ကြိုတင်ပြင်ဆင်ထားတဲ့အခါကြလို့ရှိရင်လူတွေရဲ့အသက်ကိုလည်းကယ်တင်နိုင်ပြီးတော့ပျက်စီးဆုံးရှုံးမှုတွေကိုလည်းအများကြီးရှော့ချစေပါတယ်။အခုချိန်မှာကတော့သတင်းတွေကလည်းအားလုံးကြားတဲ့အတိုင်းပဲအကုန်လုံးကစိတ်မကောင်းစရာသတင်းတွေဖြစ်နေပါတယ်။အခုမြန်မာနိုင်ငံမှာကြုံတွေ့ခဲ့လာရတဲ့ငလျင်တံဘေးမှာဆိုလို့ရှိရင်လူပေါင်းများစွာရဲ့အသက်အိုးအိမ်ပျက်စီးဆုံးရှုံးမှုတွေအတွက် Global Enriching ကတကယ်ပဲစိတ်မကောင်းဖြစ်မိပါတယ်။မြန်မာပြည်သူပြည်သားများအားလုံးဂယူးဆိုင်ပါအသက်ရှင်ပါဆိုတဲ့စကားနဲ့အညီဒီငလျင်ဘေးတွေမကဘဲနဲ့တခြားသောသဘာဝဘေးအန္တရာယ်တွေကိုလည်းသတိထားပြီးတော့ကြိုတင်ပြင်ဆင်ထားကြဖို့အတွက်ဖူဖူတို့ကမှာချင်ပါတယ်။ဒါအပြင်ကျန်းမာရေးကိုလည်းအထူးဂယူးဆိုင်ကြပါလို့ပြောကြရင်းနဲ့လာမယ့်အနာဂတ်တွေမှာတာယာပျော်ရွှင်တဲ့နေ့ရက်တွေကိုပိုင်ဆိုင်နိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်။